အခုတစ်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ထိုင်းတော်ဝင်မိသားစုရဲ့အငင်းပွားပွဲဗီဒီယိုတွေကိုရောင်းချခဲ့သူကိုထောင်နဲ့ချမှတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ထိုင်းတော်ဝင်မိသားစုနဲ့ပတ်သက်တဲ့ဩစတြေးလျနိုင်ငံကအငင်းပွားပွဲမှတ်တမ်းတင်ဗီဒီယိုတွေကိုရောင်းချခဲ့တဲ့ထိုင်းလူမျိုးတအူကိုမလ အသက်38ခုနှစ်အရွယ်အကာချိုင်ဟောင်ကန်ဝမ်အားပြစ်ဒဏ်ချမှတ်ခဲ့ခြင်းဟာတော်ဝင်မိသားစုကိုအသက်အရွယ်ဖြစ်မှုနဲ့တရားရုံးကချမှတ်ခဲ့တဲ့ပြင်းထန်တဲ့ပြစ်ဒဏ်များအနက်တစ်ခုဖြစ်လာခဲ့ရာလူအခွင့်ရေးလှုပ်ရှားသူများအတွက်လည်းတုံ့လောက်ချောက်ရှားစေခဲ့တာဖြစ်ပါတယ်။အရင်ကအကာချိုင်ကိုတရားရုံးကထောင်ဒဏ်96ချက်ကောင်းမွန်လာကြောင်းထောင်ဒဏ်3နှစ်နဲ့လေးလအထိလျှော့ပေါက်သွားခဲ့
န်ဒေါ်လာ 2,200 တန်းကြီးဆောင်ရမှာဖြစ်ပါတယ်။အဆိုပါမှတ်တမ်းတင်ဗီဒီယိုကိုဩစတြေးလျရုပ်သံကော်ပိုရေးရှင်း ABC က2010ပြည့်နှစ်ဘန်ကောက်မှာရှက်နီဆန္ဒပြပွဲများကိုစစ်တပ်ကအင်အားသုံးဖြူခွဲစဉ်ကထုတ်လွှင့်ပြသခဲ့ခြင်းဖြစ်ပါတယ်။လက်ရှိဥပဒေအရထိုင်းပြည်နယ်မင်းမျိုးမင်းနွယ်တွေကိုစော်ကားမှုကျူးလွန်မှာက1015နှစ်နဲ့အထက်ကြာခံရမှာဖြစ်ပါတယ်ရှင်။